တရုတ်နိုင်ငံရဲ့ရှန်ကျို18အာကာသယာဉ်မှူးတွေဟာတာဝန်လွှဲပြောင်းမှုပြီးစီးသွားတာကြောင့်နိုဝင်ဘာ4ရက်မှာကမ္ဘာမြေကိုပြန်လည်ရောက်ရှိလာတော့မယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။တရုတ်နိုင်ငံရဲ့ရှန်ကျို18အာကာသယာဉ်မှူးတွေဟာနိုဝင်ဘာ1ရက်ကရှန်ကျို19အာကာသယာဉ်မှူးတွေနဲ့တာဝန်လွှဲပြောင်းခြင်းအခမ်းအနားပြုလုပ်ခဲ့ပြီးအာကာသစခန်းရဲ့တော်တွေကိုလွှဲပြောင်းပေးအပ်ခဲ့ပါတယ်။အခုဆိုရင်တော့ရှန်ကျို18အာကာသယာဉ်မှူးတွေဟာစီစဉ်ထားတဲ့လုပ်ငန်းတာဝန်တွေအားလုံးပြီးစီးခဲ့ပြီပဲဖြစ်ပါတယ်။အဆိုပါအာဂါတယင်မှု၃ဦးဟာရှန်ကျို18အာဂါတယင်နဲ့လိုက်ပါပြီ။တရုတ်နိုင်ငံမြောက်ပိုင်းအတွင်းမွန်ဂိုလီးယားကိုပိုင်အုပ်ချုပ်ခွင့်ရဒေသကတုံးဖုံးအာဂါတယင်ဆင်းသက်ရေးနေရာကိုနိုဝင်ဘာ၄ရက်မှာပြန်လာမှာဖြစ်တယ်လို့တရုတ်နိုင်ငံလူလိုက်ပါသောအာဂါတအေဂျင်စီထံမှသိရပါတယ်။လက်ရှိမှာအာဂါသယင်မှု၃ဦးပြန်လည်ရောက်ရှိလာတာကိုကြိုဆိုဖို့အတွက်အာဂါသယင်ဆင်းသက်ရေးနေရာနဲ့အတူပါဝင်တဲ့စနစ်တွေအားလုံးကိုနောက်ဆုံးအဆင့်ပြင်ဆင်မှုတွေလုပ်ဆောင်နေပြီဖြစ်ပါတယ်။